ရတာတကယ်ဆိုမီးပြက်စရာကိုအကြောင်းမရှိဘူးတကယ်ဆိုအင်တာနက်ပြက်စရာကိုအကြောင်းမရှိဘူးတကယ်ဆိုရေပြက်စရာကိုအကြောင်းမရှိဘူးတကယ်ဆိုဘန်ကရာဂိုင်းတို့ပြေးစရာကိုအကြောင်းမရှိဘူးတကယ်ဆိုရင်ကိုယ်နိုင်ငံကာဖြူထုတ်စရာကိုအကြောင်းမရှိဘူးတကယ်ဆိုပြည်ပကိုလွတ်လွတ်လပ်လပ်ထွက်ခွာရမယ်အခွင့်အရေးအဲ့ဒါတွေကိုပုံမို့လို့ပျော်နေတယ်ဆိုရင်အဲ့ဒါကျုံဘဝနဲ့ပျော်သွားတာအဲ့ဒါကျုံစိတ်ပေါက်သွားတာအဲ့ဒါကျုံတာကျသွားတာတကယ်ဆိုရင်ဘုံဘုံအခုပြောခဲ့တဲ့ဟာဒီကပျော်စရာမဟုတ်ဘူးငါတို့ကိုပေးကိုပေးသုံးရမယ်ဒါဒီဟာငါတို့ပတ်ဆက်နဲ့ငါတို့သုံးတာငါတို့ပတ်ဆက်နဲ့ငါတို့သုံးတာဟောအန်လရီအစိုးရတို့ကဘုံဘုံတို့မှတ်မိမှာပေါ့ဟာကျွန်တော်တို့ဒီရက်ကွက်ဒီမျိုးနယ်ကိုမီးပြင်ပေးရစေတဏှာကြီးမီးပြက်မယ်ပြည်သူလူထုကိုတောင်းပန်ရတာမတောင်းပန်ရင်ပြည်သူလူထုကတရားစွဲလို့ရတယ်ဗျ NLD အစိုးရကိုမိပြက်လို့မရဘူးပတ်စံပေးသုံးတာလက်ကားသုံးတာမဟုတ်ဘူးဖုံဖုံတို့လူငယ်စကားနဲ့ပြောရင်ခစ်စကားနဲ့ပြောရင်ပားရိုက်ပြီးပတ်စံပေးပြီးသုံးတာအလကားသုံးတာမဟုတ်ပားရိုက်ပြီးပတ်စံပေးပြီးသုံးတာလက်ကားသုံးတာမဟုတ်ဘူး EBC ကအလကားသုံးနေတာမဟုတ်ဘူးဆက်သွယ်ရေးကအလကားသုံးနေတာမဟုတ်ဘူးမင်းတို့ဗန်တွေကငါတို့ပတ်စံချီတာမဟုတ်ကိုယ်ပတ်စံကိုထုတ်တာအခုငါတို့သူများနိုင်ငံကိုသွားလဲနေရမဟုတ်ကိုယ်နိုင်ငံနဲ့ကိုယ့်ဘာကိုကြိုက်တဲ့နေရာကြိုက်တဲ့အချိန်သွားမှာဘယ်သူမှလာပြီးတားစရာအကြောင်းမရှိဘူးအဲ့ဒါကိုပျော်နေတယ်ဆိုရင်အဲ့ဒါကိုငြိမ်းခံနေမယ်ဆိုရင်ကျွံဘွားမှာပျော်သွားတာဖြစ်မယ်ကျွံစိတ်ပေါက်သွားတာဖြစ်မယ်ကျွံသားကျသွားတာဖြစ်မယ်Facebook ပေါ်မှာခလေးတွေအများကြီးရှိတယ်။ဆိုကြပါစို့မိန်းမပြိုလေးတွေအသက်16နှစ်18နှစ်ဂိမ်းတွေဆော့နေကြတယ်။ Omi TV တွေဆော့နေကြတယ်။ Facebook ပေါ်မှာဈေးရောင်းအခုထက်ထမဟုတ်လို့ကြည့်လေဈေးရောင်းနေတယ်။တခြား online သမားတွေလည်းဈေးရောင်းနေတယ်။ဈေးရောင်းပြီးသူတို့ရဲ့စာဝတ်နေရေးတွေကိုဖြည့်ဆည်းနေရတယ်။ဒါနားလည်ပြီးတယ်။ဈေးရောင်းမှစားရမှာဒါတို့ဈေးရောက်တာအပြစ်မပြောဘူးရောင်းအွန်လိုင်းပေါ်မှာပဲရောင်းရောင်းအပြစ်မှာပဲရောင်းရောင်းဒါရောင်းတဲ့နေဈေးရောက်မှာစားလို့ရမှာမိသားစုကတက်စီတတန်းကြီးအများကြီးရှိတယ်ကိုအွန်လိုင်းပေါ်ဈေးရောက်နေတဲ့သူတွေအွန်လိုင်းပေါ်မှာခလေးတွေဂိမ်းစော့နေတဲ့ခလေးတွေနိုင်ငံကြီးနဲ့ငါတို့နဲ့မဆိုင်ဘူးနော်အာထိုင်ကုန်အကောင်းစားကြီးတွေမှာအဲရကုန်အခန်းကြီးတွေမှာတို့တွေဂိမ်းစော့နေကြတာကောင်မလေးတွေကောင်လေးတွေနောက် Omi TV မှာဘုံဘုံတို့အပျော်အပါတယောက်နဲ့တယောက်မိတ်ဆက်စကားပြောနေကြတာတစ်တော်တွေရိုက်နေကြတာနိုင်ငံကြီးနဲ့မဆိုင်ဘူးငါတို့တော်လိုင်းကြီးလည်းမလုပ်ရဘူးမပါရဘူးကြောက်တယ်ဖန်ခံရမှာတက်ခံရမှာကြောက်တယ်ဟုတ်ပြီအခုဂိမ်းဆော့လို့ရသေးသလားအခု Omi TV ဆော့လို့ရသေးသလားအခုတစ်တော်ဆော့လို့ရသေးသလားအခု Facebook ပေါ်မှာဈေးရောင်းလို့ရသေးသလားတိုင်းနိုင်ငံကြီးမဟုတ်ဘူးတော်လိုင်းကြီးမလုတ်ချင်နေနိုင်ငံကြီးမလုတ်ချင်နေအပြင်မပြောအခုဈေးရောင်းလို့ရသေးသလားဂိမ်းဆော့လို့ရသေးသလားတစ်တော့ဆော့လို့ရသေးသလား Omi TV မှာတယောက်နဲ့တယောက်တွေ့ဆုံပြီးစကားပြောလို့ရသေးသလားအဲ့ဒါလူအကွင့်ကြီးတွေချိုးပေါက်ခံရတာလေဒါကြောင့်ဘုန်းတို့ပြည်သူတွေလူအကွင့်ကြီးနဲ့နိုင်ငံကြီးနိုင်ငံရေးကိုအတင်းစိတ်ဝင်စားခိုင်းနေတာမဟုတ်အတင်းလောက်ခိုင်းနေတာမဟုတ်တော်လန်ရေးကိုအတင်းလောက်ခိုင်းနေတာမဟုတ်အတင်းပါခိုင်းနေတာမဟုတ်ဘူးကိုဂိမ်းဆော့နေတာဂိမ်းဆော့လို့ရသေးသလားကို Facebook ပေါ်မှာဈေးရောက်နေတာဈေးရောက်လို့ရသေးသလားကို TikTok ဆော့နေတာဆော့လို့ရသေးသလားကို Omi TV မှာလူတကာနဲ့စကားလိုက်ပြောနေတာပြောလို့ရသေးသလားစဉ်းစားကြည့်ဒါတွေဟာလူအခွင့်အရေးချိုးဖောက်ခံရတာဖြစ်တယ်။ဘုံဘုံဒီကနေ့ပြောခဲ့တာသည့်လူအခွင့်အရေးတစ်ခုချိုးဖောက်ခံရတာကိုပဲပြောသွားတာ။နိုင်ငံကြီးမပြောဘူး။မျိုးတော်လည်းမပါဝင်မှာမပြောဘူး။ဒီကနေ့လိုက်သည့်ကိုတယောက်ချင်းစီတိုင်းရဲ့လူအခွင့်အရေးတွေဘလောက်ချိုးဖောက်ခံနေရတယ်။ငြိမ်းခံနေမလား။ငြိမ်းခံနေမလားပျော်နေမလားငြိမ်းခံနေမယ်ပျော်နေမယ်ဆိုရင်ကျွံစိတ်ပေါက်သွားတာကျွံဘဝမှာပျော်သွားတာကျွံသားကျသွားတာဒါဆိုရင်နေတော့နောက်တဲ့နှစ်ပေါင်း90
那帮对呀，谢谢你。南岸那么山那克里的跟索路没亚柔，南岸那么山那克里的这座索路没亚柔，南岸那么山那谁要那都的，别说我们谁要路没亚柔。他叫泡沫肉过一撮片瓶内看你亚的第六困意过夜都要清洗在松松表过你的第六困意的苦都要清洗在个便秘当下吧跟说你的克里里过表松化的六困意便当吧欧米地比吗欠你的克里里过夜六困意过便当下吧这都说你的克里里过表松你的六困意过便当下吧平时我们谁要你的路的阿路过表松你的路可以过变当家吧连是你别找我看你的鼻子阿路过表松你的路可以过变当家吧大吉古弟弟弟呢路可以求报看你的人求报看你的人慢慢地变呢你看你们表你们所以中谁报多来没中他嫁多来没中不完呢表多来没所以碰碰他你表的这个你那这个个 ,MB 做的他天他那个高都把都掉的把都妈妈媳妇婆婆都接不对的嘛 ,MB,MTB 做不了 ,MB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  做不了接不接不没有来也不好嘛这个呢阿里刚讲过表妹都不理由来的包括比如这个先拿着婆婆啊寄来的今天有多少人把把表来说三个人在高木中嘛是的第四季度把叫四个人的差来的嘞都四个人的把个高贵比表多少人不如表多少的来说第四季度的安来的所有人的三个人在文字就个印度对人工嘛是的各个本季度C2B 的爱的高木罗吉嘛路上给的。安拉的所有人在这个人问题就个印度没有马戏的增加工个各个本机构 C2B 的爱的高木罗吉嘛路上给的。亚马逊人也特别的是有呀这里哎呀增加工个必须的阿明格拉皮的这些公开必须的没动高木阿里阿明跟他撇的第四季高木罗这地季嘛他他进教三个人一股路都卡都卡的撇你的四地撇你的手臂着阿里 MBDB 个 MB 这天他妈个没有来包括阿呀把呀妈比地方标多的阿拉包括把他那么散步阿拉妈妈路牛也老丹老丹家里的手别的你的塞瓜皮的别别没阿拉不让把他那么塞木棉麻路没有也老丹老丹家的手别的你的塞瓜的后边皮的不不能不让把他嘛等一下我个必须的阿托阿面手等一下我个必须的阿摩阿面手等一下我个必须的阿刚手等一下我个必须的阿年阿根手等一下我必须的没干啦阿片收吧路苗索培养过来阿东就给了阿片的苗索培养看他跟我回他的地震安都哈等一下我个必然咱们都要阿古克罗表演必然咱们是路人地的不然被逼着表巴的没马的要阿里没马的要得多的得多的阿我杀印尼亚所那个我们说印尼超过的没有北沙基的北边的了所以这北沙基的我们说别个等下超过不错比如老地呢你马达高的北沙国多有了等下我说老地呢比如阿波阿波的呢对他那么加的不老地个的不说难说你那边阿拉我们说别个老地个都能吃吃把老兄弟还搞来你们而你比人咱妈也我给我们说别个老地个都能吃吃比如小破比得靠也收比我开了
佛陀灭所灭果，等于讲个比人三马，我开的啊，我杀过高油比多，等于一片我有东说给人。哎，你等于讲个比谁个杀路比路表演半的古路考的，都话安尼跟上没，不都嘛摆上那比谁跑过？哎，你比谁个都表没说，没跟他屁的，绝对也是的，安尼也是的，安尼也跟的。他说：“不都嘛，办生意必须嘛，屋里不都阿龙啊，没六千六，顺便他嘞，必须得顾撇的。等下我啊，我龙买撇撇，边买撇撇，啊康买撇撇，头朝买撇撇，个人买撇撇，啊为啥买撇撇？哎你买撇买撇撇，康买撇，上买撇，底下的高龙啊，没个那细的。反正来说，都嘛办的必须毛着，你必须个家家都有栋安的建的。”没个拉稀的，没说别个罗占股，大家有东个的，别是一撇的。大家问了，没有来的，这个没有来包括骂你的，你安比，特别他那个刚我某某表姐那个，包扎把他给说没听的，包扎把他说那个，没说别个过来，等人讲个，比点啥嘛也啊，我个等俺老辈会开的，没说别个过来，绝对没个拉稀的，说比好价格的，没说别个过来，半的股说比都没有给的，但没说别个呢，没散步。比如说这个高呢宝马的个然后晒完了比不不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 不大理个朋友呢，比如说个乖乖别别对着进路，阿里 M B， 这里哪哪讲个，五百码他比如朋友啊，比如说个标价嘞，比如说阿龙哪来的包包，家里买路朋友听嘞，